မင်္ဂလာပါကျွန်မကတော့ဒီ vlog မှာဖြစ်ပါတယ်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကကြတော့ရှူရိုး main clay တွေကိုလုံးဝမပြောသင့်တဲ့အချက်လေးတွေကိုဒီနေ့ video လေးမှာ share လုပ်တော့မှာဖြစ်ပါတယ် on bad ပုံမှာမဟုတ်ပါဘူးเนาะ relationship တစ်ခုတည်ဆောက်နေသည်ရှိတော့ relationship တွဲနေတဲ့အချိန်ကြာပြီသူ့ကိုယူမယ်လို့သတ်မှတ်ထားသည်ရှိတော့ဒီလိုပြဿနာတွေကိုလုံးဝမပြောမိပါစေနဲ့ဒီလိုပြဿနာတွေကိုပြောပြမိလိုက်ခြင်းအပြင်တင့်ကို no ဆိုပြီးတော့နောက်ဆုတ်သွားမယ်တင့်ကိုလုံးဝလက်ခံတော့မှာမဟုတ်ပါဘူးဒါကြောင့်ဒီနေ့ video လေးမှာရှူရိုးလုံးဝမပြောသင့်တဲ့အချက်တွေကိုဒီနေ့ video လေးမှာ share လုပ်ပေးတော့မှာဖြစ်ပါတယ်ကဲနံပါတ်1ချက်ပြဿနာတိုင်းကိုလုံးဝမပြောမိပါစေနဲ့တဏ္ဍာရိုင်းကိုလိုက်ပြီးတော့ပြောခြင်းဟာအဖြေတစ်ခုမဟုတ်ပါဘူးဖြည့်ရှင်းပေးဖို့အတွက်ရလကောင်ကူရမှာမဟုတ်ပါဘူးဒါကြောင့်ကိုယ့်ရဲ့ပြဿနာတိုင်းကိုလိုက်ပြီးတော့ပြောပြနေခြင်းဟာအမျိုးသမီးကဘယ်လိုတွေးသားလဲဆိုတော့သူတော်တောင်တဏ္ဍာရှိတာငါသူ့ရဲ့ဘဝတွေဝင်လိုက်သူပြဿနာတွေလိုက်ပြီးတော့ဖြည့်ရှင်းပေးရမှာပဲဆိုတဲ့အတွေးမျိုးတွေဝင်သွားစေတဲ့အတွက်ကြောင့်ပြဿနာတိုင်းကိုလိုက်ပြီးတော့မပြောပါမှာနဲ့ယူရိုကအမျိုးသမီးရဲ့ရှင်မှာဟီးရိုးပဲဖြစ်တင်တာမှာ0လုံးဝဖြစ်မခံပါနဲ့ဒါကြောင့်ပြဿနာတိုင်းကိုလိုက်ပြီးတော့ပြောပြနေခြင်းကကိုယ့်ရဲ့ confidence ကို smart ကိုလုံးဝlevel နိုင်စေတယ်လုံးဝမပြောပြပါနဲ့10ခုမှတစ်ခုလောက်ပဲပြောပြီးတော့တယောက်နဲ့တယောက်အာ adjust လုပ်လို့ရတယ်အဲ့လိုမှမဟုတ်ပဲね10ခုမှ10ခုလုံး live ပြောနေခြင်းဟာပြဿနာကိုဖြေရှင်းဖို့အတွက်အဖြေကောင်းတစ်ခုမဟုတ်ပါဘူးဒီလိုပြောပြ live ဒီလိုပြောပြ live ခြင်းအတွက်လည်းဘာကြိုးကျေးဇူးမှမရစေဘူးစိတ်ညစ်တာပဲဖတ်တင်နေတဲ့အတွက်ကြောင့်ကျမတို့ပြဿနာတိုင်းကို live ပြီးတော့မပြောဖို့တော့ကျမဒီနေ့ video လေးမှာအကျဉ်းပြုခြင်းတယ်နံပါတ်2ချက်သူတို့ပြောသမျှကိုအများအား agree မလုပ်ပါနဲ့ sorry ကိုချစ်တဲ့စိတ်နဲ့သူတို့ပြောသမျှကို agree လုပ်ခြင်းကကိုယ့်ရဲ့တန်ဖိုးကိုလည်းကြားစေတယ်ကိုယ့်ကိုလည်း serious မထားတော့ဒီဘက်ကတော့ငါပြောရရပါတယ်ဆိုပြီးတော့ကိုယ့်ကိုခောက်ပြီးတော့နောက်ဘဲထားတဲ့အခြေအနေမျိုးဖြစ်တဲ့အတွက်ကြောင့်သူပြောသမျှကို like ပြီးတော့ agree မလုပ်ပါနဲ့သဘောမတူပါနဲ့ဥပမာငါအခု night out ထွက်နေတယ်နေငါ့ကိုကားနဲ့လာခေါ်ပေးအဲခေါ်လာခေါ်မဲ့လူမရှိမှကိုယ့်ကိုတန်းတာပြီးခေါ်တာမျိုးငါအခုဘိုက်စားနေတယ်ငါ့ကိုမုတ်ဝဲလာပေးငါအခုဘိုက်စားနေတယ်ငါအရှိန်မုတ်လာပို့ပေးဒါတွေကအော်ကိုယ့်ကိုလုံမအတုံးချနိုင်မယ်အရန်ရောင်တိတာတယ်ကွာကိုခါကိုခိုင်းလို့ရလို့ဒီဘဲကနိုင်လို့ရလို့နိုင်ငါနိုင်လဲဖြစ်တာပဲငါ့မငါဖြစ်နေတာငါဘာလို့ရမှာလဲဘာကူးဆိုင်မှာလဲဆို sorry အများကြီးအဲ့ကြောင့်မို့ तू ပြောသမျှအများကြီး green လုံးနေ no တင် no ပါငါမလုံးနိုင်ဘူးငါမအားဘူးအဲ့လိုမှမဟုတ်ဆယ်ကမှတစ်ခါလောက်လုံးတာကိစ္စမရှိဆယ်ကမှဆယ်ကလုံးလိုက်လုံးပေးနေခြင်းကချစ်တာမဟုတ်ဘူးဒါ you ကိုခိုင်းလို့ရလို့ခိုင်းနေတာဒီဘဲကကောင်းလေးပါဆိုနွားလေးပါဆိုပြီးတော့အဲ့လိုသဘောသဘာဝတက်ရောက်သွားစေတယ်အားကြောင့်မို့လို့နံပါတ်2ချက်သူပြောသမျှကိုလိုက်ပြီးတော့ agree မလုပ်ပါနဲ့